မင်္ဂလာပါပရိသတ်ကြီးတွေဒီကနေ့မှာတော့ဇလံကောင်းလေးတစ်ပုဒ်ကိုတင်ဆက်ပေးသွားရှင်ပါရီကျွန်တော်တို့ရဲ့ဆက်ကားကတော့ကိုအလေးရှိန်တိုးလာမှုနဲ့ပတ်သက်ပြီးတော့ရုန်းကန်နေရတဲ့အညာဆွဲကောင်းမလေးတစ်ယောက်နဲ့စတင်ပါရီသူမရဲ့ကိုအလေးချိန်တိုးမြင့်လာမှုကကြန့်ခိုင်တန်မာတဲ့ခန္ဓာကိုယ်တရံကိုထိမ့်သိမ်းထားသူသူမရဲ့ချစ်သူစိန်ညာနဲ့အခြေရေးမှာအကျိုးတရားမှုရှိနေစေခဲ့ပါရီသူကသူမအစားတွေအများကြီးမစားအောင်တားဖို့လုံနေသမျှအားလုံးလှုပ်ပြီးပြင်မဲ့လေဘယ်တုန်းကမှမအောင်မြင်ခဲ့ပါဘူးတနေ့မှာတော့သူတို့စုံသွဲကမင်္ဂလာပွဲတစ်ခုကိုတွားရောက်တက်ရောက်ဖို့ရှိနေခဲ့ပြီးတော့သူမအဝတ်အစားတချို့ကိုဝတ်ကြည့်လိုက်တဲ့အခါမှာအရင်ကထက်ပိုဝလာတာကိုသတိထားမိခဲ့ပြီးတော့ကာဝန်တစ်ထည်ထဲကသာသူမနဲ့တော်နေပုံပေါ်ပါရီစင်ညာကအဲ့ဒီဝတ်စုံနဲ့သူမကိုမြင်လိုက်ပြီးတော့စိတ်ပြတ်သွားလျက်သူနဲ့အတူမလိုက်ခဲ့စေဖို့အမြန်ပဲဆင်းရှိပေးလာခဲ့ပါရီဒါကြောင့်သူမကလည်းအိမ်အထဲမှာပဲနေခဲ့ပြီးတော့မင်္ဂလာပွဲအခမ်းအနားအရှိန်တွေကိုလူမှုကွန်ရက်ကနေသာကြည့်နေခဲ့ပါရီရုတ်တရက်အမျိုးသမီးတစ်ယောက်နဲ့စံညာရဲ့ဓာတ်ပုံကိုသူမတွေ့လိုက်မိပါရီအန်ယာကစိတ်တူသွားခဲ့ပြီးတော့မင်္ဂလာဆောင်ကိုသူမဘာသာသွားဖို့ဆုံးဖြတ်လိုက်ပါရီလမ်းမှာဆိုတော့ကားရထားတဲ့သူမရဲ့တငယ်ချင်းနာတာရှာကိုတွေ့လိုက်ရပြီးအကျိုးအကြောင်းကိုရှင်းပြလိုက်ပါရီနာတာရှာကသူမကိုမင်္ဂလာပွဲစီကားနဲ့လိုက်ဖို့ပြပါရီမင်္ဂလာပွဲမှာဆိုတော့ဓာတ်ပုံထဲကအမျိုးသမီးနဲ့ကနေတဲ့ဆန်ညာကိုသူမမြင်သွားခဲ့ပြီးတော့သူတို့အကြောင်းကိုဝင်နောက်ကအတူကနေခဲ့ပေမဲ့အတော်ဆိုးဆိုးပဲလုံနေခဲ့ပါရီဆန်ညာကတော့သူမကြောင့်အလွန်ကိုရှက်နေခဲ့ပါရီဘူဖေးဝိုင်းမှာအန်ညာကစားစရာတွေကိုအလွန်မတရားစားနေခဲ့ပြီးဆန်ညာကဒီအတိုင်းတာထိုင်နေနိုင်ခဲ့ပါရီဆန်ညာသူတို့ရဲ့အခြေရနဲ့ပတ်သက်လို့ဆွေးနွေးရှင်ပြီးတော့သူမကအရင်လိုပုံစံမဟုတ်တော့တာကြောင့်လမ်းခွဲလိုက်တာကအကောင်းဆုံးလို့ထင်ကြောင်းပြောလာခဲ့ပါရီပိုဆိုးသွားတာကတော့သူတို့သားနဲ့သူတို့တမီးတို့ကသူတို့နှစ်ယောက်စီကိုလာပြီးတော့အညာကိုကိုဝင်ရှိနေတယ်လို့ထင်သွားကြပါရီအဲ့ဒီနောက်မှာဆိုတော့အညာကလည်းအသေးကွက်လျက်မင်္ဂလာဆောင်ကနေပြန်လာခဲ့ပါရီသူမအမေအိမ်ကိုရောက်တဲ့အခါမှာချစ်သူကပြစ်သွားကြောင်းအမေကိုယင်ဖွင့်ပြီးတော့မိခင်ကသူမကိုနစ်သိပ်ပေးဖို့ကြိုးစားပါရီဒါပေမဲ့သူမအမေဟာနောက်ခင်မိုးနဲ့သူနေခဲ့တာကြောင့်သူမတယောက်တည်းရှိတော့တယ်လို့ခံစားခဲ့ရပြီးတော့နာတာရှာရဲ့အိမ်မှာပဲတွားနေဖို့ဆုံးဖြတ်လိုက်ပါရီနောက်တနေ့မနေ့ခင်မှာဆိုတော့အန်ညာဟာနာတာရှာနဲ့စကားပြောပြီးတော့ဆန်ညာကိုပြန်လဲသိမ့်ပိုက်နိုင်ဖို့အတွက်သူမဝိတ်ကျသွားဖို့လိုအပ်တယ်လို့ပြောပါရီဒါပေမဲ့နာတာရှာကတော့ကိုအတွက်အရင်ဦးဆုံးကြိုးစားကြည့်ဖို့ပြောလိုက်ပြီးကျင်ကစားဖို့အကြံပေးပါရီအန်ညာကလည်းတငယ်ချင်းရဲ့အကြံအဉာဏ်အတိုင်းကျင်းကိုတွားပြီးတော့အပြင်းထန်လေ့ကျင့်ခန်းလုပ်ပါရီသူမကပင်ပန်းလာတဲ့အခါမှာနာတာရှာအလုပ်လုပ်တဲ့အတင်းစားစားတောက်ဆိုင်ကိုတွားပြီးတော့ဘိုက်ပြေးခဲ့ပါရီဒါပေမဲ့နာတာရှာကစပွဲမှာသူမထိုင်စားနေတာကိုမြင်သွားခဲ့ပြီးတော့စားလက်စမုတ်တွေကိုယူပြီးအမိုက်ပုံးထဲမှာထည့်လိုက်ပါရီနာတာရှာကပန်းတိုင်ကိုတကယ်ရောက်နိုင်ဖို့အတင်းစားအစားအစာတွေစားတာကိုရဲရမယ်လို့ဒေါတာကြီးနဲ့ဆိုပါရီညရောက်တဲ့အခါမှာတော့အန်ညာကလည်းဘိုက်ဝေစားနေခဲ့ပြီးအစာစားဖို့အခွင့်အရေးမရတာကြောင့်နာတာရှာနဲ့သူမချစ်သူတို့အိပ်ပျော်နေစဉ်ရေခဲတစ်တာအထဲကနေစားစရာတွေကိုခိုးစားဖို့ကြိုးစားခဲ့ပါရီဒါပေမဲ့လေနာတာရှာကသူမကိုမိသွားတာကြောင့်ဘိုက်ဆဆာနဲ့ပဲအိပ်ရဝင်လိုက်ရပါရီနောက်တနေ့မှာအန်ညာကကိတ်မုတ်ဆိုင်တစ်ဆိုင်မှာအလုပ်လုပ်နေပြီးသူမအနားမှာတစ်ချိန်လုံးစားစရာရွယ်ဝန်းရံနေခဲ့ပါရီသူမကစားချင်စိတ်ဝေကိုထိန်းနိုင်အောင်အကောင်းဆုံးကြိုးစားပေးမယ်လေစာလောင်မှုကအနိုင်ရသွားပြီးတော့ကိတ်မုတ်တစ်ခုလုံးကိုတယောက်တည်းစားပြလိုက်ပါရီဒီလောက်ရကသူမကိုသူမစီကံတတ်မှတ်ချုပ်ကင်ဖို့တွန်းအားဖြစ်စေခဲ့ပြီးတော့အိမ်ပြန်ရောက်တဲ့အခါမှာအွန်လိုင်းအပေါ်ကနေထောက်ခံအားပေးရေးအဖွဲ့ကိုရှာကြည့်ခဲ့ပါရီအဲ့ဒီအဖွဲ့မှာဆိုတော့အမျိုးသမီးတွေကကိုအလေးချိန်တက်လာခဲ့တာနဲ့ပတ်သက်ပြီးတော့သူတို့ရဲ့ဆက်လန်းတွေကိုမျှဝေနေကြပါရီသူတို့ရဲ့ဆက်လန်းတွေကိုမျှဝေနေကြစဉ်ကိုလက်ရားဆွဲအမျိုးသားဝါတုတ်တယောက်ကအထဲဝင်လာခဲ့ပါရီအဲ့ဒီမှာဆိုတော့အမျိုးသားဆိုလို့သူတယောက်ထဲတာရှိနေတာကြောင့်အမျိုးသမီးတွေကအနေခက်နေကြပြီးအညာကလည်းထပြန်သွားခဲ့ပါရီကိုလျာကအညာအနောက်ကိုလိုက်လာပြီးတော့အဲ့ဒီအဖွဲထဲကတခြားအမျိုးသမီးတွေထက်သူမကပုံငယ်တာကိုသူတတိထားမိခဲ့တယ်လို့ပြောပါရီအဲ့ဒီနောက်သူဟာသူတို့ကကျင်ပါတနာဖြစ်နိုင်ပြီးတော့အချင်းချင်းပန်းတိုင်ရောက်ဖို့အားပေးနိုင်တယ်လို့ဆက်ပြောပါရီကိုလျာစီမာကတငယ်ချင်းတိတ်မရှိဘဲနဲ့သူ့ရဲ့ကိုအလေးချိန်ကြောင့်အမြဲတမ်းအနိုင်ကျင့်ခံနေရပါရီအညာကသူ့ရဲ့ကမ်းလှမ်းချက်ကိုစိတ်မပါလက်မပါနဲ့ပဲလက်ခံလိုက်ရပါရီနောက်တရနာတာရှာရဲ့အိမ်မှာကိုလျာကအားကစားသွားလုပ်ဖို့ဘနဲ့အစောကြီးသူမကိုလာခေါ်ပါရီဒါပေမဲ့အများပြည်သူသုံးပန်းရှံမှာအားကစားလုပ်ဖို့ကိုတော့သူမကစိတ်မပါခဲ့ပါဘူးကိုလျာကသူမပြင်းနေရကနေစိတ်သက်ကြွလာအောင်ကိုကြီးပေးပြီးတော့အတူပြေးကြပါရီနေ့စဉ်နဲ့အများအညာကလည်းကျမ်းမာရေးနဲ့ညီညွတ်တဲ့အစားအစာတွေကိုပူစားသုံးပြီးတော့လေ့ကျင့်ခန်းတွေပို့လုပ်ပါရီသူမကစိတ်ဆန္ဒတွေကိုဟန်တားထားပြီးတော့အတင်းစားအစားအစာတွေကိုတတ်နိုင်သမျှရှောင်ရှားပါရီတပိဖြစ်နေပဲသူမကလည်းဝိတ်တွေကျလာခဲ့ပြီးတော့နောက်ဆုံးမှာဆိုရင်သူမရဲ့ရီမန်းချက်ပန်းတိုင်ကိုရောက်သွားခဲ့ပါရီတရက်မှာတော့သူမကစညာရေကူနီးပြအဖြစ်အလုပ်လုပ်နေတဲ့ရေကူးကန်ကိုတွားခဲ့ပါရီစညာကသူမရဲ့ပြောင်းလဲမှုကြောင့်တကယ်အံ့အားတင်တွားခဲ့ပြီးတော့ရေကူးတင်ပေးမယ်လို့သဘောတူခဲ့ပါရီအရာအလုံးအစဉ်ပြေနေပုံပေါ်တဲ့အချိန်မှာစညာရဲ့ချစ်သူအတဲ့ခရစ်စတီးနားကရောက်လာခဲ့ပြီးတော့အညာအသေးဝေထပ်ကွဲခဲ့ရပြန်ပါရီအညာကလည်းကလပ်ကိုတွားခဲ့ပြီးတော့အရက်တွေကိုအမူးတောက်ပြီးအမျိုးသားတယောက်ကသူမကိုစိတ်ဝင်စားသွားလျက်အိမ်ပြန်လိုက်ဖို့ပေးရှင်ခဲ့ပါရီ
ဒါပေမဲ့နောက်တနေ့မနေ့သူမအိယာနိုးထလာတဲ့အခါမှာတော့ကိုလျာရဲ့အိယာအထက်ရောက်နေတာကိုတီးလိုက်ရပါတယ်ကိုလျာကသူမကလပ်အထက်ကမျိုးသားနဲ့လိုက်မတွားခင်လေးမှာရောက်လာခဲ့တာဖြစ်ပြီးအဲ့ဒီလူတဲ့ရန်ဖြစ်ခဲ့ပါတယ်သူမကတော့တတိမိသွားခဲ့တာကြောင့်ဘာမှမမတ်မိတော့တာပါလို့ရှင်းပြခဲ့ပါတယ်ကိုလျာဟာသူမရဲ့ရီးစားဟောင်းကိုမေ့ပြစ်လိုက်ပြီးတော့သူမကိုသူမနဲ့သူမအားချစ်နေတဲ့သူတွေကိုသာအာယုံစိုက်ပေးဖို့လိုအပ်တယ်လို့အကြံပေးပါတယ်အမေရဲ့အိမ်မှာအညာကလည်းသူမရဲ့အဝေးရောက်နေတဲ့အဖေအကြောင်းသူမအမေကိုမေးရန်စူးစမ်းပြီးတော့အဖေကိုဆက်သွယ်နိုင်မဲ့နီးများရှိပါသလားလို့မေးကြည့်ခဲ့ပါတယ်အမေဖြစ်တဲ့သူကသူဟာသူမနဲ့အဆက်အဆက်မလှုပ်ရှင်တော့ပါဘူးလို့ပြန်ဖြေခဲ့ပါတယ်အချိန်များစွာစီယုံဖြောင်းပြပြီးတဲ့နောက်ဆုံးမှာသူမရဲ့အမေကအဖေရဲ့ဖုန်းနံပါတ်ကိုပေးလာခဲ့ပါတယ်အညာကလည်းအဲ့ဒီဖုန်းကိုခေါ်လိုက်ပြီးတော့ကိုမိတ်ဆက်လိုက်ပြီးသူမရဲ့အဖေကလည်းသူမကိုချက်ချင်းမှတ်မိသွားပါတယ်အဖေကသူမနဲ့တွေ့လို့ရမလားလို့မေးလာပါတယ်အညာအိမ်ကနေမထွက်သွားခင်အဖေထားခဲ့တဲ့ကြက်ကအဟောင်းလေးကိုရှာပြီးတော့သူ့ကိုပြန်ပေးဖို့ဆုံးဖြတ်ခဲ့ပါတယ်အဲဒီနောက်အညာကနာတာရှာရဲ့အိမ်ကတူမပစ္စည်းတွေကိုထုတ်ပိုးပြီးတော့ကိုလျာကတူမကိုလိုရာခရီးစီလိုက်ပို့ပြောပါတယ်တူမတို့နှစ်ယောက်ကလမ်းတစ်လျှောက်မှာအတော်ကလေးအဆင်ပြေနေကြပြီးတော့နောက်ဆုံးမှစင်တော့တူမအဖေရဲ့အိမ်ကိုရောက်သွားခဲ့ပါတယ်အဖေရဲ့အိမ်ဝါမှာစင်တော့တူမမျောလင့်ထားခဲ့တဲ့ခရီးကြိုဆိုနှုတ်ဆက်မှုမျိုးတော့မရခဲ့ပါဘူးတူမကအဖေရဲ့နေထိုင်မှုပုံစံကိုတဘောမကျဘဲနဲ့တူမကိုလည်းတိတ်ပြီးတော့ cue မဆိုင်ပါဘူးအညာကသူ့ရဲ့ဂျက်ကတ်ကိုပြန်ပေးပေမဲ့လည်းထင်သားသလိုတော့တုံ့ပြန်မှုမရခဲ့ပါဘူး။ကောင်မလေးကအဖေနဲ့ရင်းနှီးနိုင်ဖို့အကောင်းဆုံးကြိုးစားပါတယ်။ညပိုင်းမှာတော့သူမကရွှေထုတ်ခန်းကိုအတုံးပြူရန်ကြိုးစားခဲ့ပြီးတော့ရုတ်တရက်မီးလောင်တွားစီခဲ့ပြီးသူမကိုယ်တိုင်မီးတောက်တွေအကြားတေးလူစဲဖြစ်ခဲ့ရပါတယ်။ဒါပေမဲ့လည်းသူကတော့သူမကို cue မဆိုင်ပဲပြက်စီးသွားတဲ့ရွှေထုတ်ခန်းကိုပဲပို့ပြီးတော့ cue ဆိုင်နေခဲ့ပါတယ်။အဲ့ဒီအချိန်မှာပဲကိုလျာကဒေါရတွေထွက်ပြီးတော့အညာအပေါ်ကိုဘယ်လိုများအေးဆက်နိုင်ရတာလဲသူမကတော့သူမအဖေနဲ့တွေ့ဆုံနိုင်ဖို့အတွက်ခရီးဝေးကိုလာခဲ့ပေမဲ့လည်းသူကတော့ဓာတ်နဲ့မထိုက်တန်ဘူးလို့ခက်ထန်စွာပြောပြလိုက်ပါတယ်။ပြီးရနောက်မှာတော့အညာနဲ့ကိုလျာတို့ပြန်လာခဲ့ကြပြီးသူမကိုသူ့ရဲ့အမေအိမ်မှာပြန်ပို့ပေးခဲ့ပါတယ်။သူတို့မှလဲဆရာအဝတ်တွေပါမလာတာကြောင့်သူကသူ့ရဲ့အင်ဂျီကိုသူမအားပေးလိုက်ပြီးနောက်တစ်ချိန်ပြန်တွေ့မှပဲပြန်ပေးဖို့ပြောခဲ့ပါတယ်။အိမ်အပြန်လမ်းမှာဆိုတော့လမ်းဘေးမှာပန်းတွေရောင်းနေတဲ့အဖွဲကိုသူတွေ့လိုက်ရပြီးတော့ပန်းတချို့ကိုဝယ်ယူကသူ့ရဲ့အချစ်တွေကိုဝန်ခံရန်အညာရဲ့အိမ်ကိုပြန်သွားဖို့ဆုံးဖြတ်လိုက်ပါတယ်။ဒါပေမဲ့အညာကတော့သူမကိုပြန်ရဖို့အတွက်ပန်းတွေနဲ့ရောက်လာတဲ့ဆန်ညာကြောင့်အံ့ဩသွားရပါတယ်။သူမကသူ့ရဲ့စကလုံးတွေကြောင့်အယူအမှုဖြစ်သွားခဲ့ပြီးတော့သူတို့ပြန်သွေးလိုက်ကြပြီးမဖွဲမရပြုတ်ကြဖို့အစပြုကြပါတယ်။ကန်ဆိုးစွာနဲ့ကိုလျာဟာပဒင်းပေါက်ကနေသူတို့ရဲ့အခြေအနေတွေကိုတွေ့သွားခဲ့ပါတယ်။သူကနာကျင်သွားရပြီးတော့မောင်းထွက်သွားခဲ့ပါတယ်။အညာရဲ့အခန်းထဲမှာဆိုတော့သူမနဲ့ဆန်ညာတို့ကသူတို့ရဲ့အခြေအကြောင်းကိုပြောနေကြပြီးတော့သူမကသူမရဲ့ခန်းစားချက်တွေကိုထပ်ပြီးတော့မျှဝေမပေးတော့ဘူးလို့ပြောလိုက်ပါတယ်။သူမရဲ့ဝန်ခံမှုကြောင့်လန့်သွားပြီးတော့ဆန်ညာဟာဝတ်အစားတွေပြန်ဖို့ကသူမကိုထားသွားခဲ့ပြန်ပါတယ်။အဲ့ဒီနောက်မှာတော့အညာလုံးဝတဘောမကျတဲ့ပထွေးနဲ့ပတ်သက်ပြီးသူမအမေနဲ့ရန်ဖြစ်ပါတယ်။နာတာရှာရဲ့အိမ်မှာအညာကနာတာရှာနဲ့တွေ့ပြီးတော့ဖြစ်ခဲ့သမျှအကြောင်းအရာတွေအားလုံးကိုပြောပြရန်ကြိုးစားခဲ့ပါတယ်။နာတာရှာကသူမရဲ့အိမ်မှာပါတီပွဲတစ်ခုကိုကျင်းပနေပါတယ်။သူတွေကခေါမိုးထက်မှစကားပြောကြပြီးတော့နာတာရှာကဆန်ညာကိုခေါင်းထဲပြန်ထည့်နေတဲ့အတွက်သူမကိုဆူခဲ့ပါတယ်။အဲ့ဒီနောက်မှာတော့အမျိုးသားတစ်ယောက်ကသူမကိုဖန်ပြွန်ရှည်တစ်ခုလာပေးပေမဲ့အညာကထိမ့်မထားနိုင်ပဲနဲ့သူမရဲ့လက်ထဲကနေရေကားတစ်စီအပေါ်ပြုတ်ကျသွားခဲ့ပါတယ်။ဒါကနာတာရှာကိုဒုက္ခရောက်သွားစေခဲ့ပြီးတော့ရဲအရာရှိတွေကိုလက်ထိုးလိုက်ရပါတယ်။သူမကအဲ့ဒီညကိုဖျက်ဆီးလိုက်တဲ့အတွက်အညာကိုအပြစ်တင်ပြီးအရှက်ကွဲသွားတယ်လို့ခံစားရလျက်ထထွက်သွားခဲ့ပါတယ်။အညာကသွားเสียမရှိတော့တာကြောင့်ရေကန်တစ်ခုအနားမှာကိုလျာကိုတွားရှာခဲ့ပါတယ်။သူမကသူမစီမှာသွားเสียမရှိဘူးလို့ပြောလိုက်ပြီးကိုလျာကဆန်ညာစီပြန်သွားတင်တယ်လို့ပြန်ဖြေပါတယ်။သူမကဘာတွေဖြစ်ခဲ့တယ်လဲဆိုတာကိုရှင်းပြဖို့ကြိုးစားပေမဲ့သူကတော့နားမထောင်ချင်ပဲနဲ့သူမတငယ်ချင်းတယောက်ကိုဆုံးရှုံးလိုက်ရပြီလို့ပြောပါတယ်။ကိုလျာကလည်းထွက်သွားပြီးတော့သူမတယောက်တည်းမယုံနိုင်လောက်အောင်အထီးကျန်နေရှာပါတယ်။သူမလမ်းလျှောက်ပြန်လာတဲ့ချိန်ဆိုင်ကယ်နဲ့အမျိုးသားတချို့ကသူမကိုနောက်ဆက်ခဲ့တာကြောင့်တို့ရဲ့ရန်ကနေထွက်ပြေးနေကြုံခင်းတစ်ခုတည်းရောက်သွားခဲ့ပါတယ်။အညာကပင်ပန်းနွမ်းနေပြီးတော့လဲကျသွားလျက်ကြုံခင်းအလဲမှာတွားအိတ်လိုက်ပါတယ်။နောက်တနေ့မနေ့ခင်မှာတော့ကြုံရိတ်ဆက်တချို့ကိုကွင်းအထဲမှာအတုံးပြုတ်နေပြီးအညာရဲ့ပထွေးကတရရောက်အိတ်နေတာကိုတတိထားမိသွားတာကြောင့်ဆက်အပေါ်ကနေဆင်းလျက်နောက်ဆုံးမိနစ်လေးမှာအညာကိုကယ်ပေးခဲ့ပါတယ်။အညာရဲ့အခြေအနေကိုစစ်ဆေးပြီးရနောက်သူမဘာတွေဖြစ်ခဲ့တယ်လဲဆိုတာကိုသူတို့ပြောကြပါတယ်။ပထွေကသူမထင်သားတယ်လို့မဆိုးဘူးဆိုတာကိုသူမသိခဲ့ရပြီးသူမရဲ့ဘဝမှာပျော်ရွှင်နိုင်ဖို့သူမရဲ့ဆက်ဆံရေးတွေအားလုံးကိုပြင်ဆင်ရန်သူကအကြံပေးခဲ့ပါတယ်။ပထွေရဲ့အကြံပေးချက်အတိုင်းအညာကနာတာရှာရဲ့အိမ်ကိုတွားပြီးတော့ပါတီပွဲကိုဖျက်ဆီးမိခဲ့ကအဖမ်းခံရလူစစ်စစ်လုတ်ခဲ့မိတဲ့အတွက်တောင်းပန်လိုက်ပါတယ်။နာတာရှာကလည်းသူမကိုအကြာကြီးစိတ်ဆိုးမနေဘဲနဲ့သူတို့ကလည်းပြန်အဆင်ပြေသွားကြပါတယ်။အမေအိမ်မှာဆိုလည်းအညာကမိသားစုနဲ့ပတ်သက်ပြီးတော့အမားလုတ်ခဲ့မိတာတွေကိုပြင်ဆင်ခဲ့ပါတယ်။အဲ့ဒီအချိန်မှာသူမပေးခဲ့တဲ့ကြက်ကက်ကိုဝတ်လျက်သူမရဲ့အဖေကလည်းရောက်လာခဲ့ပြီးသူမကိုဆက်ဆံမိခဲ့တဲ့ပုံစံအတွက်တောင်းပန်ခဲ့ပါတယ်။သူမရဲ့အဖေကသူမလှုပ်ချင်တာအားလုံးကိုလှုပ်ပေးမယ်လို့ပြောပြီးတော့
အညာကလည်းဒူမတက်ရောက်ရှိနေတဲ့မာရသွန်အပြေးပွဲတစ်ခုရှိတယ်လို့ပြန်ဖြေခဲ့ပါတယ်အပြေးပွဲမှာဆိုတော့အညာကလည်းကိုလျာကိုနေရာတိုင်းမှာလိုက်ရှာခဲ့ပြီးသူဆိုတာတောက်နေတာကိုတာတွေးလိုက်ရပါတယ်သူမကသူ့ရဲ့လက်ထဲကဆိုတာဘူးကိုအမြန်ပဲရိုက်ချလိုက်ပြီးတော့သူ့ကိုအပြည့်အဝအတိအမှတ်မပြုတ်ခဲ့မိတဲ့အတွက်နောက်ဆုံးမှာတော့တောင်းပန်လိုက်ပါတယ်သူမကသူမကိုသူမချစ်တတ်ဖို့တင်ပြီးခဲ့တဲ့သူကသူဖြစ်တာကြောင့်မာရသွန်အပြေးပွဲကိုသူလက်လျှော့လိုက်လို့မရဘူးလို့ထပ်ပြောလိုက်ပါတယ်ကံကောင်းစွာနဲ့အပြေးပွဲမှာပြန်ပါဖို့သူမကသူ့ကိုအားအပြည့်ပေးနိုင်လိုက်ပါတယ်နောက်ဆုံးမှာတော့အညာကလည်းအပြေးလန်းပေါ်ဘဝကိုပြန်တည်လာခဲ့ပြီးတငယ်ချင်းတွေနဲ့ဆက်ဆံရေးကိုပြန်လဲပြင်ဆင်ကအဖေအရင်နဲ့အဆက်အသွယ်ပြန်လုပ်ပြီးတော့အရေးကြီးဆုံးကတော့ကိုလျာနဲ့ဆုံခဲ့ပါတယ်ကိုလျာကမာရသွန်အပြေးပွဲကိုအနိုင်ရသွားခဲ့ပြီးတော့သူမကိုနမ်းလိုက်ကဆက်လန်လေးကလည်းဒီနေရာမှာပဲအဆုံးသတ်သွားခဲ့ပါတယ်ကြည့်ရှုပေးကြပရိသတ်များအားလုံးကိုကျေးဇူးအထူးတင်ရှိပါခင်ဗျာ